အားလုံးမင်္ဂလာပါခင်ဗျာတပတ်ချင်းစီတိုင်းပုဒ်ဒူးနေ devotional စီစဉ်နေပြဓမ္မအားလုံးကိုပြန်လဲကြိုဆိုနှုတ်ဆက်ပါတယ်ယနေ့ရဝေကယုံကြည်သူမိသားစုများအားလုံးရှလောမ်ပါတပတ်ချင်းစီတိုင်းပုဒ်ဒူးနေ devotional ကိုဆင်ခြင်းပြဓမ္မခွန်အားယူပေးတဲ့အတွက်အထူးပဲကျေးဇူးတင်တာဖြစ်ပါတယ်လို့ဒီတပတ်ပုဒ်ဒူးနေအတွက်တော့ကျွန်တော်တို့ပြရတဲ့ကြံခန်းကြီး3အငယ်3ကနေအငယ်ခွန်ကနေပြီးတော့မှ73ကကျွန်တော်တို့ Philadelphia အသင်းတော်အကြောင်းကိုကျွန်တော်နိုင်ငံဆင်ခြင်ပြီးတော့မှခွန်အားယူသွားဖို့ဖြစ်ပါတယ်လို့အငယ်ခွန်ထဲမှာဒီလိုလာပါတယ် Philadelphia မြို့၌ရှိသောအသင်းတော်တမန်ကိုဤသို့ရေးရမှလိုက်တော့အသင်းရှင်သောသူဟုတ်မှန်သောသူဒါဝိမင်းတကားတော်ကိုဂိုင်သောသူအဘယ်သူမျှမပိတ်နိုင်အောင်ဖွင့်တော်ဖွင့်၍အဘယ်သူမျှမဖွင့်နိုင်အောင်ပိတ်တော်သူ၏အမိန်တော်ကခရစ်တော်ဘုရားသခင်ရဲ့စကားဖြစ်ပါတယ်ခရစ်တော်ဘုရားသခင်အမိန်တော်ကိုပြောတာဖြစ်ပါတယ်ခရစ်တော်ဘုရားသခင်ကနောက်ဆုံးဖတ်မို့စ်ကျောင်းကနေပြီးတော့မှရှင်ယောဟန်ကိုအသင်းတော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့မှမိန့်မာခဲ့သောစကားဖြစ်ပါတယ်အဲ့ဒီအသင်းတော်ခုနှစ်ပါးထဲမှာခရစ်တော်ဘုရားသခင်က၅ပါးလောက်ကိုသူကနောင်တရဖို့မိန့်မာသွန်သင်ခဲ့ပြီးတော့မှ၂ပါးကိုတော့ခရစ်တော်ဘုရားသခင်ကချီးကျူးခြင်းစကားပြော exhortation ပြန်လဲဆက်ပြီးတော့မှသူတို့ကိုဘယ်လိုအသက်ရှင်ရမလဲဆိုတဲ့အရာတွေနဲ့ပတ်သက်ပြီးတော့မှသွန်သင်သွားတာဖြစ်တယ်။အဲ့ဒီအထဲမှာ Philadelphia လေခရစ်တော်ဘုရားသခင်ကအပြစ်နောင်တရဖို့မပြောတဲ့အသင်းတော်ထဲမှာပါပါတယ်။ဒီထဲမှာကျွန်တော်တို့အချက်အများကြီးရှိပေမဲ့ကျွန်တော်ဒီနေ့ဒီဗုဒ္ဓနေ့ဖြစ်သောအကြောင်းအနေငယ်ပဲကျွန်တော်နိုင်ယူပြီးတော့မှအတွင်းတူကိုတိဆောက်လျက်ဆင်ခြင်ခွာယူသွားဖို့ဖြစ်ပါတယ်လို့အငယ်ရှိကိုဆက်ဖတ်ပါမယ်။သင်ရဲ့ကျင့်ကုန်ကတည်းဤအဘယ်သူမျှမပိတ်နိုင်သောတကားကိုသင်ရှင်း၌ငါဖွင့်ထားပြီတဲ့။အကြောင်းမူကားသင်သည်အနည်းငယ်သောခွန်အားရှိသည်နှင့်ငါဤနှုတ်ကပတ်တော်ကိုစောင့်ရှောက်ခဲ့ပြီတဲ့။ခရစ်တော်ဘုရားသခင်ကဒီအသင်းတော်ကိုဘာကြောင့်ချီးကျူးပြီးတော့မှနှစ်သက်ပြီးတော့မှခွန်အားဖြစ်တယ်လဲဆိုတဲ့အခါမှာတဲ့ဒီအသင်းတော်ကဂျန်တဲ့အသင်းတော်တွေလိုပဲသင်ဂျန်တဲ့အသင်းတော်တွေလောက်မကြွယ်ဝပေမဲ့လဲကျန်တဲ့အသင်းတော်တွေလောက်မကြီးပေမဲ့လဲကျန်တဲ့မြို့တွေလောက်မကြီးပေမဲ့လဲတဲ့ဒီအသင်းတော်ရဲ့ထူးခြားချက်နဲ့ခရစ်တော်ဘုရားသခင်နှစ်သက်သောအရာကဘာလဲဆိုတော့ဒီအချက်ပဲဖြစ်ပါတယ်အကြောင်းမူကားတဲ့သင်ဤအသင်းဒီအနည်းငယ်သောခွန်အားရှိတဲ့ငါအဲ့နှုတ်ကပတ်တော်ကိုစောင့်ရှောက်တယ်တဲ့အနည်းငယ်သောခွန်အားရှိယုံနဲ့ခရစ်တော်ဘုရားသခင်နှုတ်ကပတ်တော်ကိုစောင့်ရှောက်တယ်ပြောချင်တာကဘုရားသခင်အတွက်ရှိတာလေးနဲ့ဖျားသခင်အတွက်ဆိုရင်ရှိတဲ့ခွန်အားလေးနဲ့ဖျားသခင်အတွက်ဆိုရင်ရှိတဲ့ talent လေးနဲ့ဖျားသခင်အတွက်ဆိုရင်ရှိတဲ့အစွမ်းအစလေးနဲ့မနှမျောပဲနဲ့မတွန့်တိုပဲနဲ့မတွန့်ဆုပ်ပဲနဲ့ပြောရမခက်ပဲနဲ့ဖျားသခင်ထွက်ဆိုရင်အမြဲတမ်းရှေ့တန်းကထွက်ပြီးတော့မှဖျားသခင်အဖို့လုံးကစိတ်အားကြီးပြီးတော့မှဝန်တာပြည့်နဲ့အသက်ရှင်ခြင်းကိုပြောတာဖြစ်ပါတယ်အသက်ရှင်ခြင်းကိုပြောတာဖြစ်ပါတယ်မိသားစုများကျွန်တော်တို့ဘုရားသခင်အတွက်လှုပ်ဆောင်တဲ့အခါမှာဘုရားသခင်ဒီအမြဲတမ်းနှလုံးကိုချိန်တော်ဘုရားသခင်ဖြစ်ပါတယ်ကျွန်တော်အတွင်းသဘောကိုကြည့်ပြီးတော့မှလက်ရှိမှာအနာဂတ်အတွက်အမြဲတမ်းကောင်းချီးပေးတော်ဘုရားသခင်ဖြစ်ပါတယ်အခုလက်ရှိမှာသင်ဘာဖြစ်နေတယ်လဲသင်အတိတ်မှာဘာဖြစ်နေတယ်လဲဆိုတာထက်လက်ရှိသင်ရဲ့စိတ်နေသဘောထားကဘုရားသခင်အတွက်ဘယ်လိုရှိနေတယ်လဲဆိုတဲ့အပေါ်မှာအနာဂတ်အတွက်ကြိုတင်ပြီးတော့မှကောင်းချီးပေးဘိတ်သိက်တော်ရွေးချယ်တော်ဘုရားသခင်ဖြစ်ပါတယ်ကို့မှာရှိတဲ့စွမ်းစားလေးကို့မှာလှုပ်တတ်တာလေးကို့မှာအကျိုးဖြစ်တာလေးကို့မှာထောက်မနိုင်တာလေးရှိတာနဲ့ကိုဘုရားသခင်အတွက်ဆိုရင်ဈေးကင်မနေပဲနဲ့ဘုရားသခင်အတွက်ဆိုရင်ပြောရခက်မနေပဲနဲ့ဘုရားသခင်အတွက်ဆိုရင်တွန့်ဆုတ်မနေပဲနဲ့ဘယ်နေရာမှာပါဝင်ရမလဲဘာလုပ်ရမလဲဘယ်လိုလှုပ်ဆောင်ရမလဲဘုရားသခင်အတွက်ဘယ်လိုအသက်ရှင်ရမလဲဆိုတဲ့စိတ်ထားလေးနဲ့အသက်ရှင်တဲ့အခါမှာတဲ့အသက်ရှင်တဲ့အခါမှာတဲ့ခရစ်တော်ဘုရားသခင်ဘာဂတိပေးတယ်လဲဆိုတော့ဘာဂတိပေးတယ်လဲဆိုတော့အဘယ်သူမျှမပိတ်နိုင်သောတကားကိုသင်ရှင်း၌ငါဖွင့်ထားပြီတဲ့ဟာလေလုယာဟာလေလုယာခရစ်တော်ဘုရားသခင်ကကျွန်တော်တို့အတွက်တကားဖွင့်မတော့ဘယ်သူကပိတ်နိုင်မှာလဲဘုရားသခင်ကကျွန်တော်တို့အတွက်လမ်းဖွင့်မတော့ဘယ်သူကကန့်ကွက်နိုင်မှာလဲဘုရားသခင်ကကျွန်တော်တို့ကိုကောင်းချီးပေးမတော့ဘယ်သူကစီးတားနိုင်မှာလဲအတ္တရေးချီတာဖြစ်တယ်မိသားစုများအတ္တအသက်တာမှာရေးချီတာဖြစ်တယ်ထိုကဲ့သို့ဖြစ်ဖို့ကထိုကဲ့သို့ဖြစ်ဖို့ကအရေးကြီးတာကကြံနာကြံနာတွေတဲ့နှလုံးသားလေးလှပြီးတော့မှကျွန်တော်နှလုံးသားကနေလာတော့နာခံခြင်းဝန်တာအပြည့်နဲ့ဘုရားသခင်အတွက်ဆိုရင်အမြဲတမ်းဦးထိတ်ထားတော့တတ်တာနဲ့အမြဲတမ်းဦးထိတ်ထားတော့တတ်တာနဲ့အသက်ရှင်လိုက်လျှောက်တတ်ဖို့အမတန်မှအရေးကြီးတယ်မိသားစုများနှုတ်ကပတ်တော်နဲ့အမှန်တရား
จะเปลี่ยนပြောပါမယ်တမတရားနဲ့အမှန်တရားကိုဘယ်တော့မှရောရောနော်နော် compromise မလုပ်တော့နှုတ်ကပတ်တော်အပေါ်မှာမမမမယက်တည်တော်သူများအဲ့ဒါကိုပြောတာဖြစ်ပါတယ်เนาะကျွန်တော်ယုံကြည်သူများရဲ့တက်တာမှာအခုနောက်ဆုံးတော့ကာလသဖြစ်ဖြစ်သွားလာတာနဲ့အမြအုတ်ရောရော၆ရောရောတွေများတဲ့နိုင်ငံရေးတမားရောင်ရောင်လူမျိုးရေးတမားရောင်ရောင်ဟိုရောင်ရောင်ဒီရောင်ရောင်တွေတဖြည်းဖြည်းများလာမှာဖြစ်တယ်တဖြည်းဖြည်းများလာမှာဖြစ်တယ်အဲ့ဒီဂျားထဲမှာတင်းသည်တင်းသည်တင်းသည့်ဖယားသခင်အတွက်ဆိုရင်မမမမယက်တီတော်သူဖြစ်တယ်ဆိုရင်တဲ့ခရစ်တော်ဖယားသခင်ကပြောတယ်ဒီတိုင်းကပြစ်မထားပါဘူးတဲ့ဒီတိုင်းလစ်လျူမရှုထားပါဘူးတဲ့ကြောခိုင်းမထားပါဘူးတဲ့သူကဘာပြောတယ်လဲဆိုတော့အဘယ်သူမြမပိတ်နိုင်တော့တကားကိုတင်းရှေ့မှာငါဖွင့်ပေးမယ်တဲ့မိသားစုရေးရာကောင်းချီးမင်္ဂလာတွေလုပ်ငန်းကိုင်ငန်းရေးရာကောင်းချီးမင်္ဂလာတွေကျောင်းပညာရေးနဲ့ပတ်သက်တဲ့ကောင်းချီးမင်္ဂလာတွေအိုးကျွန်တော်အသက်တာမှာကျမ်းမာရေးနဲ့ပတ်သက်တဲ့ကောင်းချီးမင်္ဂလာအိုးကျွန်တော်အသက်တာမှာပျော်ရွှင်ခြင်းနဲ့ပတ်သက်တဲ့တကားတွေကိုဖရာသခင်ကဖွင့်ပေးတဲ့အခါမှာမိသားစုများပျော်ရွှင်ခြင်းတို့ခြေနှက်ခြင်းတို့ရောင်ရဲခြင်းတင့်တိန်တင့်တိန်ခြင်းတို့ဆိုတာကလေငွေနဲ့ဝယ်လို့မရအောင်နော်ငွေနဲ့ဝယ်လို့မရအောင်ငွေရှိတိုင်းပျော်ရွှင်သွားတာမို့မိသားစုများငွေရှိရင်တော့အတိုင်းသာတစ်ခုတော့ဘဝမှာဖူလုံတာပေါ့အဲ့ဒါကျွန်တော်ဝယ်ခြင်းတာဝယ်လို့ရတယ်ဘဝမှာအနေငယ်တော့ဖူလုံမှာပေါ့ဒါပေမဲ့ငွေရှိတိုင်းလူကလေပျော်ရွှင်သွားတာမို့ငွေရှိတိုင်းလူကလေရောင်ရဲသွားတာမို့ငွေရှိတိုင်းလူကတင်းတိမ်သွားတာပေါ့ကျွန်တော်ရဲ့ရောင်ရဲတင်းတိမ်ပျော်ရွှင်ခြင်းနဲ့ခရစ်တော်အထဲမှာပဲရှိတာဖြစ်တယ်ခရစ်တော်ဘုရားသခင်ကတဲ့အနည်းငယ်သောခွန်အားရှိတာနဲ့ငါရဲ့နှုတ်ကပတ်တော်ပေါ်မှာယက်တီစမ်းပါတဲ့ကြံ့တဲ့အလိုငါကငွေနဲ့ဝယ်စရာမလိုဘဲနဲ့ပေးမယ်ဟာလေလုယာထိုကဲ့သို့ကျွန်တော်ဂတိပေးတော်ဘုရားသခင်ဖြစ်တယ်အဲ့ဒါမှကဘူးကျွန်တော်အစကတည်းကပြောပါတယ်အများကြီးကျွန်တော်ဒီထက်နေမနိုင်ထုတ်ပါဘူးနှစ်ချက်လောက်ပဲကျွန်တော်နိုင်ထုတ်မှာဖြစ်တယ်ဆိုတော့အငယ်30နောက်ဆိုငယ်30ရဲ့အဆုံးပိုင်းမှာဗာပြောထားတယ်လဲဆိုတော့အဘယ်သူမြမပိတ်နိုင်တော့တကားကိုဖွင့်ပေးရုံတက်တက်မဟုတ်ဘူးတဲ့ဒီမှာဆက်ပြောတာဗာပြောတယ်လဲဆိုတော့လောကီနိုင်ငံအယက်ယက်ဒုတ်ကိုနှံ့ပြလာတန့်သောစုံစမ်းရာကာလတွင်သင်ကိုငါစောင့်ရှောက်မယ်တဲ့ Praise the Lord မိသားစုများလာမယ့်လှမှာဘာဖြစ်မလဲမပြောတတ်ဘူးလာမယ့်နှစ်မှာဘာဖြစ်မလဲမပြောတတ်ဘူးကျွန်တော်လွန်ခဲ့တဲ့2019အစုံပိုင်းမှာစဖြစ်လာတဲ့2020တနည်းလုံးလုံးရှတ်ဒေါင်းဖြစ်တဲ့ COVID-19 ဒီလောက်ထိပြင်းထန်လာလိမ့်မယ်လို့ဘယ်သူမှလွန်ခဲ့တဲ့10နှစ်မှာမတွေးခဲ့ဘူးလွန်ခဲ့တဲ့9နှစ်တော့ဘယ်သူမှမသိခဲ့ဘူး2019အစပိုင်းမှာအထီတော်မှဘယ်သူမှမသိဘူးဒါပေမဲ့တနည်းလုံးလုံး2020တနည်းလုံးလုံး2021တနည်းလုံးလုံးရှတ်ဒေါင်းရှောက်ရိုက်ခတ်သွားတာဖြစ်တယ်လာမယ့်အနာဂတ်မှာဘာဖြစ်မလဲသင်မသိဘူးကျွန်တော်လည်းမသိဘူးဒါပေမဲ့ကျွန်တော်ကောင်းကောင်းမိသားစုများအားလုံးကိုပြောရတာကတော့ဖခင်သခင်အတူအရှိတဲ့ခွန်အားလေးနဲ့ရှိတဲ့တာလန်လေးနဲ့ရှိတဲ့အစွမ်းအစားလေးနဲ့မနှမျောမတွန့်တိုပဲနဲ့အကောင်းဆုံးလောက်ကအသက်ရှင်သွားမယ်ဆိုရင်တဲ့ကဘာကြီးကတဖြည်းဖြည်းပြည့်စည်ခြင်းပဲကိုဥတီတာဖြစ်တော့ကြောင့်ဘာကြီးပဲလာလာဘာကြီးပဲကြုံရကြုံရဘာကပဲရိုက်ခတ်လာရိုက်ခတ်လာခရစ်တော်ဖခင်သခင်ပြောတယ်တင်တို့ကောင်ကစောင့်ရှောက်မယ်တဲ့ဟာလေလုယာတင်တို့ကောင်ကစောင့်ရှောက်မယ်လို့ကျွန်တော်တို့ကဂတိပေးတော်ဘုရားသခင်ဖြစ်တယ်ကျွန်တော်တို့ကဂတိပေးတော်ဘုရားသခင်ဖြစ်တယ်အခုလာဒီနိုင်ငံရဲ့အရာမကြာခင်မှာဘာတွေဖြစ်မလဲကျွန်တော်မပြောတတ်ဘူးเนาะအာဖဂန်နစ္စတန်ကိစ္စဖြစ်လာတယ်ယူကရိန်းကိစ္စဖြစ်လာတယ်အခုเนาะအရာတွေတောင်မှမီးမငိမ့်သေးဘူးအခုထိုင်ဝမ်ကိစ္စကစပြီးတော့မှမိကတဖြည်းဖြည်းတောက်နေပြီเนาะပြီးရင်အရှိလေအပိုင်းမှာဘာတွေထဖြစ်မလဲမပြောတတ်ဘူးအစ္စရဲလ်နဲ့ပါလက်စတိုင်းဘာတွေဖြစ်မလဲကျွန်တော်တို့မသိဘူးဘာမှမသိဘူးဒါပေမဲ့ဘာဒါပေမဲ့ကောင်းတာတော့တဖြည်းဖြည်းဖြစ်လာမှာတဲ့တဖြည်းဖြည်းယောဂအပိုင်းမှာစီးပွားအပိုင်းမှာအယားယားအားလုံးကစိုးတဲ့ဆိုးလာမယ်လို့နှုတ်ကပတ်တော်ကပြောတဲ့အတိုင်းပဲအဲ့ဒီလမ်းကိုပဲကျွန်တော်သွားနေတာဘလောက်ပဲစိုးပါစေတဲ့ပြန်ဖတ်ပေးပါမယ်လောကီနိုင်ငံအယက်ယက်တို့ကိုနှံ့ပြလာတန့်သောစုံစမ်းရာကာလတွင်သင်ကိုငါစောင့်ရှောက်မယ် Praise the Lord သင်ကို personally စောင့်ရှောက်ခြင်းတော်ခရစ်တော်ဘုရားသခင်ဖြစ်တဲ့သင်ကိုမိသားစုလိုက်စောင့်ရှောက်ခြင်းတော်ဘုရားသခင်ဖြစ်တဲ့သင်ကိုအတိုင်းဝိုင်းလိုက်ဟိုအသင်းတော်လိုက်ကျွန်တော်တို့ကိုအဖွဲ့အစည်းလိုက်စောင့်ရှောက်ခြင်းတော်ဘုရားသခင်ဖြစ်တယ်။ဘယ်အပေါ်မှာစောင့်ရှောက်မလဲဆိုတဲ့အခါမှာကျွန်တော်အသက်တာမှာဘုရားသခင်အတွက်ဆိုအမြဲတမ်းဦးထိပ်ထားတော်အသက်တာနဲ့ဘုရားသခင်အတွက်စိတ်အားကြီးတော်အသက်တာနဲ့အသက်ရှင်ဖို့မှဒါမှအရေးကြီးတာဖြစ်တယ်။မိသားစုများဒီပုတ်ထိုးနေမှာအားလုံးကိုပြန်လဲအားပေးခြင်းပါတဲ့။သင်ကဘယ်နိုင်ငံကနေပဲနားထောင်နားထောင်ဘယ်နေရာနေပဲနားထောင်နားထောင်ဒီလောကနဲ့ပတ်သက်တဲ့လောဘဒေါသမောဟလောကကရဲ့ဂရက်တွေနဲ့ပတ်သက်ပြီးတော့မှသင်လည်းမလွတ်ပါဘူး။ဘယ်နေရာမှာပဲရှိရှိမလွတ်ပါဘူး။ဒါပေမဲ့ကျွန်တော်လုံခြုံရတယ်။ဖယားသခင်လက်ထဲမှာရှိတာဖြစ်တယ်။ဖယားသခင်ရဲ့ကွယ်ကာယဌာနတော်မှာနေတော်သူဒီအနန္တတဂိုးရှင်ရဲ့အရေးကိုခိုးလုံးရမယ်လို့စာလံ61ထဲမှာပြောထားတဲ့အတိုင်းပဲ။အဲ့ဒီအနန္တတဂိုးရှင်ရဲ့
အရိတ်ခိုလုံတက်ပြီးတော့မှသူ့ရဲ့ကွယ်ကာယဌာနတော်မှာနေတတ်တော်သူဖြစ်ဖို့တန်လည်းမြည်အရေးကြီးတာဖြစ်တယ်မိသားစုများဘယ်လိုအသက်ရှင်ဘယ်လိုနေမလဲဘယ်လိုနေမလဲဖယားသခင်တို့စိတ်အားကြီးစွာနဲ့ဖယားသခင်တို့ဆိုရင် I you အမှုနဲ့လူတွေကဒီတယောက်ကတော့ဖယားယူယူနေပြီပြောပါစေအဲ့ဒါကကျွန်တော်တို့အတွက်မင်္ဂလာဖြစ်တယ်နော်အဲ့ဒါမှမဟုတ်ဘဲနဲ့အများကဒီလိုပြောဆိုအများနောက်လိုက်သွားပြန်ပြီလူတွေတချို့ကဒီလိုပြောရင်တချို့နောက်လိုက်သွားပြန်ပြီအုတ်ရောရောကြောက်ရောရောဟိုးရိုင်းဒီရိုင်းဟိုးရိုင်းဒီရိုင်းဟိုးလဲဒီလဲမဟုတ်ဘဲနဲ့လူတွေကဖယားယူယူလို့ယူတယ်လို့ပြောပါစေအာမင်ထူပါအဲ့ဒီဖယားယူချက်ဖယားသခင်အတွက်စိတ်အားကြီးသောသူကိုဖယားသခင်ကလူတွေနဲ့မတူတော့မင်္ဂလာနဲ့စောင့်ရှောက်ခြင်းနဲ့ချီးမြှောက်ခြင်းနဲ့ကောင်းချီးမင်္ဂလာတကားတွေနဲ့စောင့်ကြိုကောင်းချီးပေးခြင်းတော့ဖယားသခင်ဖြစ်တယ်အဲ့ဒါကြောင့်မိသားစုများဒီဗုဒ္ဓနေ့မှာချိန်တိုတွင်ဖြစ်ပေမဲ့လည်းဒီနှုတ်ကပတ်တော်ဖီဖီလာဒေလာဖီယာအတင်းတော်ဖီလာဒေလာဖီယာအတင်းတော်ဖီလာဒယ်ဖီယာချာချ်ချာဖီလာဒယ်ဖီယာအဲ့ဒီအသင်းတော်ကဲ့သို့အဲ့ဒီအသင်းတော်ကတမိုင်းကိုလိတ်လာတဲ့အခါမှာအသင်းတော်ကြီးလည်းမဟုတ်ပါဘူးเนาะအရန်ကြွယ်ဝတဲ့အသင်းတော်လည်းမဟုတ်ပါဘူးအရန်ထင်ကြအသင်းတော်လည်းမဟုတ်ပါဘူးတုတ်ပေမဲ့လည်းစိတ်အားကြီးခြင်းနဲ့ပတ်သက်လာရင်ကျန်တဲ့အသင်းတော်တွေကဝေါဝေါပေးရတဲ့အသင်းတော်ဖြစ်တယ်အာလူတွေကဖျားဖျားအတွက်စိတ်အားကြီးနဲ့ပတ်သက်လာပြီဆိုရင်တော်တော်လေးကိုကြည်ရတဲ့အသင်းတော်ဖြစ်တယ်เนาะအဲ့ဒါကြောင့်မိသားစုများသင်ရင်သင်သည်သူများတော့အာတာလည်းမရှိခြင်းနေပါစေသူများတော့မတော်မတက်ခြင်းနေပါစေသူများတော့ထင်ကြရမဖြစ်ခြင်းနေပါစေသူများတော့မရှိခြင်းနေပါစေဒါမဲ့သင်မှာရှိတဲ့ဝန်တာသင်မှာရှိတဲ့စိတ်သဘောထားသည်လူတွေထက်တာပြီးတော့မှဖျားယူယူတော့သူလို့လူတွေခေါ်ပါစေလူတွေခေါ်ပါစေခွတ်တော်ဖျားသခင်ပြောတယ်အဘယ်သူများမပိတ်နိုင်တော့တကားကိုသင်ရှိမှငါဖွင့်ပေးမယ်တဲ့ပြီးရင်လဲလောကီနိုင်ငံအရရတုံနိုင်နှံ့ပြလာတန်သောစုံစမ်းရကာလတွင်တဲ့တင့်ကုန်ကစောင့်ရှောက်မယ်ဒီနှစ်ခုလေးနဲ့ဒီနေ့မိသားစုများအားလုံးကိုအားပေးချင်ပါတယ်တကယ်လို့ခွန်အားဖြစ်တဲ့ဆိုရင် share ပေးပါလာမယ့်ပတ်ပေါ်တို့နေ့တစ်ချိန်ပြန်တွေ့ရအောင်အဲဒါကြောင့်မိသားစုများဖယားအတွက်စိတ်အားကြီးခြင်းကိုဘယ်အရာကြောင့်မှမမေ့မိပါစေနဲ့ဖယားအတွက်လှုပ်ဆောင်ခြင်းကိုဘယ်သူရဲ့သွေးထိုးမှုကြောင့်မှဘယ်သူရဲ့ရှုံချခြင်းကြောင့်မှဘယ်သူရဲ့လောင်ပြောင်ခြင်းကြောင့်မှစိတ်မပြောင်းပါနဲ့ဖယားယူတာယူလိုက်စမ်းပါတင်ကောတင်ရဲ့မိသားစုကောဘာကမှတင်ကိုထိလို့ရမှာမဟုတ်ဘုရားသခင်ရဲ့လက်ထက်မှာဘုရားသခင်စောင့်ရှောက်ခြင်းဘုရားသခင်ပေးတော်ကောင်းခြင်းမင်္ဂလာဘုရားသခင်လမ်းပွင့်ခြင်းအောက်မှာသာလည်းတင်ဆက်ပြီးတော့မှတည်ရှင်ရမှာဖြစ်တယ်ဆိုတော့အတူချုပ်လေးနဲ့အီမြလောက်ရောက်တိုင်းကိုအားပေးချင်တာဖြစ်ပါတယ်အရောက်တိုင်းအထူးပဲဘုရားရှင်ကောင်းချီးပေးပါစေ